မကြည့်ခင်တည်သွားတဲ့ဒီတပတ်ဘောလုံးပွဲစဉ်များနံပါတ်1အနေနဲ့ကတော့စင်မြန်ကြီးနဲ့ကျဖဤရီရဲ့ပွဲစဉ်ပဲဖြစ်ပါတယ်ကျွန်တော်ရှေ့ပုတ်တွန်းကပြောခဲ့ဘူးပါဒီနေ့သင်တွေ့ပြီဆိုရင်ဘောလုံးပွဲတွေမကဘဲနဲ့လက်ဝဲပွဲတွေပါတွေ့ကြည့်ရတတ်ပါဒီနေ့ပရီးမီးယားလိအားဆိုရင်လည်းငငယ်တုန်းကအတန်းထဲမှာစော်ဝိုင်းလိုက်တူလိုမျိုးအကျိတ်နယ်ကိုဖြစ်နေတာအဲ့ဒီထက်ကမှအာဆင်နယ်သင်ဟာဆိုရင်ချန်ပီယံဖြစ်ဖို့ရည်ပန်းစားနေတဲ့၃သင်းထဲကတစ်သင်းဖြစ်ပါတယ်ဒီလိုမျိုးရေးကြည့်နေတဲ့အချိန်ကျမှလာတွေ့နေတဲ့အသင်းကလည်းမဟာရန်သူတော်ကြီးစပါအသင်းဖြစ်နေပါအကြောင်းတရားတစ်ခုကတော့ဒီတစ်ပတ်ထဲမှာပဲလက်ဝဲပေါ်ရောဘောလုံးပွဲပါကြည့်ရဖို့ရှိနေပါလက်ရှိမှာတော့စင်မြန်ကြီးတို့ကပဲဖင်လန်တီးသွားမယ်လို့ထင်ရပါမယ်တစ်ဖက်ကချက်ဖတို့ကလည်းအာဆင်နယ်ဆိုတဲ့အတန်ကြာတာနေကိုတိုက်ချက်ဖြစ်သွားတတ်ပါတယ်အကြောင်းခုကြည့်နေတဲ့ထဲမှာအာဆင်နယ်ပြည်သက်တွေပါတယ်ဆိုရင်ဒီတစ်ပတ်ထဲမှာကိုနွေးဝင်ထားဖို့အကြံပေးခြင်းပါဒီပွဲရှုံးတာနဲ့တက်တာတန်းပြရမှာပါ။နံပါတ်1အနေနဲ့ကတော့ချက်ဖာကြီးတို့ရဲ့ပွဲချက်ပွဲစဉ်တွေဖြစ်ပါတယ်။စပါးသင်းကတော့ဒီတစ်ပတ်ထဲမှာဖျားမရှိခိုးထားသလိုကန်ဆုံးနေပါတယ်။အတက်ဖြန်ကမှာပဲမဟာပြိုင်ဘက်အာဆင်နယ်သင်းနဲ့တွေ့ရဖို့ရှိနေပြီးတော့ဂျာရက်ထဲမှာလည်းချက်စီးနဲ့တွေ့ရအောင်မှာ။အဲ့ဒါပြီးနောက်နေ့ရက်နေ့ကလည်းလီဗာပူးနဲ့ပါထပ်တွေ့ရအောင်မှာဖြစ်ပါတယ်။အဲကြောင့်စမားဘွားကဖလားမရပါဘူးဆိုမှတော်ဖိုးဝင်ဖို့တောင်ဖျားတားရမယ့်အခြေအနေဖြစ်နေပါတယ်။ဒါကြောင့်တအားမစားကြဘူးလေကျွန်တော်ပဲဂျားတွေကနေတောင်းမယ်။နံပါတ်3နေနေကတော့ဘကိုးအသင်းခေါ်ဒီဘာဘူးအသင်းရဲ့ပွဲစဉ်တွေဖြစ်ပါတယ်။စကားမဆက်အခုပြောပြသွားမယ့်အထဲမှာ top 5ကအသင်းတွေကိုပဲပြောပြသွားမှာမို့လို့မဆိုင်တဲ့အသင်းဖန်တွေကတော့ဒီတည်းရထွက်သွားလို့ရပါတယ်။ပရီးမီးယားလိပွဲစဉ်တွေကို Attention App ရဲ့ရတမှာ VPN လိုပဲတရားကြည့်ရှုနိုင်ပါပြီ။ဒါကြောင့်အတန်ဆုံး data ကုန်ကျစရိတ်နဲ့ကြည့်ရှုနိုင်မှုအတွက်အခုပဲ *7199 ရှော့ကိုဖုန်းခေါ်ပြီးတော့အတန်ရတ Sport Pack ကိုဝယ်ယူလိုက်ပါ။ဒီဘာဘူးတင်းကတော့ဒီတစ်ပတ်ထဲမှာငှက်နှကောင်ခွာမဲ့ပွဲစဉ်လေးရှိနေပြီးတော့ဝဆန်းတင်းနဲ့လက်ကမ်းဖို့ရှိနေပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ရက်တွန်းကမှပူပူနေနေ Everton တင်းကိုရှုံ့နှိမ့်ထားလို့ Champion အိမ်မက်လီတော့ပျောက်ဆုံးနေပါတယ်။အကြောင်းဒီပါဘူးတင်းရဲ့ဘွားကလည်းသူ့ရှေ့ရာအာဆင်နယ်နဲ့မန်စီးတီးတို့ချေချိုးတာကိုပဲထိုင်ဆောင်ရတော့မှာ။ဒီကြားလေးတပွဲပွဲသာထက်ရှုံးနေမယ်ဆိုရင်တော့ရာသီအစတုန်းကအာချောင်ထားခဲ့တဲ့များကိုလည်းပြန်ပြီးတော့ရုပ်သိမ်းရတော့မှာ။နံပါတ်၄နေနေကတော့ကျွန်တော်တို့နိုဘူးလို့ချစ်စနိုးခေါ်ဆိုကြတဲ့မန်စီးတီးတင်းပဲဖြစ်ပါတယ်။မန်စီးတီးတင်းကတော့ဒီရာသီမှာလည်းချန်ပီယံဖြစ်ဖို့ရည်ပန်းစားနေပါတယ်။ဒီနှစ်သာထက်ရသွားမယ်ဆိုရင်တော့ပရီးမီးယားလိတော်မိုင်းတစ်လျှောက်မှာ၄ချိန်ဆွဲချန်ပီယံရယူနိုင်တဲ့ပထမဆုံးအသင်းဖြစ်လာတော့မှာပါ။လက်ရှိမှာလည်းသူနဲ့အပြိုင်ဖြစ်နေတဲ့၃သင်းနဲ့မှာသူကပွဲအချောင်ဆုံးဖြစ်နေပါတယ်။ဒါကြောင့်လက်ကျန်ပွဲတွေအကုန်လုံးကနိုင်အောင်ကန်လိုက်မယ်ဆိုရင်ဒီနေ့ချန်ပီယံစုကလည်း City တော့ပဲဖြစ်သွားမှာ။နံပါတ်9အနေနဲ့ကတော့ Real နဲ့ Bayern တို့ရဲ့ချန်ပီယံလိပွဲစဉ်ပဲဖြစ်ပါတယ်။ဒီဘက်ထဲမှာပဲကြားနေစင်လေးပြမှာတွေ့တော့မယ် Real နဲ့ Bayern တို့ရဲ့ပွဲလည်းရှိနေပါတယ်။ဒီနှစ်သင်းမှာနိုင်တဲ့သင်းကချန်ပီယံဖြစ်ဖို့များနေလို့ဘောလုံးဖန်နေနေနဲ့မဖြစ်မနေကြည့်တဲ့ပွဲလေးတွေပဲဖြစ်ပါတယ်။စကားမဆက်ကျွန်တော်နေ့တိုင်းအားချောင်းနေကြဖြစ်တဲ့ Support Page တွေအကုန်လုံးကဟက်ခံထားရပါတယ်။အကြောင်း page မှာ support နဲ့တင်နေတာကျွန်တော်လုံးဝမဟုတ်ပါဘူး။ဒီလိုစင်မှာတော့အခုတက်ထားတဲ့ page လေးမှာပဲ support review တွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။ page တစ်တွေကိုလည်းဆက်လက်အားပေးသွားဖို့တောင်းဆိုချင်ပါတယ်။အဆုံးထိကြည့်ပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။